Alamai menglawa, saya nama saya Sotoma. Biji ini punya pandai mobil lama. Masih masih di siam ayah garo elements of app cipare. Elements of app konami cipare. Hera garo line shape, form, speed, touch, value ne kalaru web cipare. Biji mama line shape dika dulu sekian saja ne belu sana ne suragu dijabi toma cipare. Di line shape diku စိတ်ကိုလွတ်ပြီးတော့ရေးဆွဲကြည့်တဲ့အခါမှာမိမိရဲ့စိတ်ခံစားချက်အမှန်ကိုသိရှိနိုင်မှာဖြစ်ပါတယ်။မိမိရဲ့စိတ်ခံစားချက်ကဘယ်လိုမျိုးတွေရှိလဲဆိုတာကိုဒီဗီဒီယိုလေးမှာဆက်လက်ပြီးသင်ကြားပေးသွားမှာဖြစ်ပါတယ်။တောင်းလိုက်ဖြစ်ပေါ်နေတဲ့ချောင်းမဲ့နေတဲ့မြင်းချောင်းတွေကိုမြင်းမဲ့ပတ်တီကယ်လိုင်းလို့ခေါ်ပါတယ်။အလျားလိုက်လေလျောင်းပြီးဖြစ်ပေါ်နေတဲ့မြင်းလေးတွေကိုတော
diagonal line ရင်း ဆောင်း တွေ လို့ ခေါ် ပါတယ် zigzag line ဆိုတာ ကတော့ ဥတီကျွဲ 2 မျိုး ကို တလှည့် စီ ဖြစ် ပေါ် နေတဲ့ line တွေ ကို zigzag line လို့ ခေါ် ပါတယ် ပြောင်း နူးညံ့ ပြီးတော့ ကွေး ညွတ် နေတဲ့ မြင်း ချောင်း တွေ ရေးဆွဲ မယ် ဆိုရင် တော့ မြင်း ကွေး cup line လို့ ခေါ် ပါတယ် ဒီရေးဆွဲပြမှာတော့အခြေခံရှိပ်တွေဖြစ်ပါတယ်ဆက်ဝိုင်းလေးတောင်တိရိစ္ဆာန်တွေကတော့ဂျီယိုမက်ထရစ်ရှိပ်တို့ခေါ်ပါတယ်ဆက်ဝိုင်းတွေကိုဆာကူလာရှိပ်လို့ခေါ်ပြီးအဝိုင်းပုံစံဘေးပုံစံနဲ့ပြောင်းပြောင်းတဲ့ပုံစံရှိပါတယ်ရက်တန်ဂယ်ရှိပ်တွေကတော့မာကျောတဲ့ပုံစံလေးတောင်ပုံစံတွေရှိမှာဖြစ်ပါတယ်ထရိုင်ဂယ်ရှိပ်တွေကတော့တောင်းတွေကချွန်တဲ့ပုံစံတွေတည်ရှိမှာဖြစ်ပ
Abstract shape ဆိုတာကတော့စုပေါင်းပြီးဖြစ်ပေါ်နေတဲ့ပုံစံလေးဖြစ်ပါတယ်။ Triangle shape, Circular shape, Rectangle shape ဒီ shape သုံးမျိုးလုံးပေါင်းစပ်ပါဝင်နိုင်တဲ့ပုံစံလေးပဲဖြစ်ပါတယ်။ Organic shape ဆိုတာကတော့သဘောအတိုင်းဖြစ်ပေါ်နေတဲ့ပုံစံလေးပဲဖြစ်ပါတယ်။တည့်ရပုံစံ၊ရည်စက်ပုံစံ၊ပန်းပွင့်ပုံစံဒီလိုမျိုးညီညွတ်ပြီးတော့ညှတာတဲ့ shape ပုံစံလေးပဲဖြစ်ပါတယ်။အလဲကောင်းကနေအဝိုက်ပုံစံမျိုးနဲ့အပြင်ဘက်ကိုပြေးပြေးချင်းကြီးထွားလာတဲ့ပုံစံကို spiral shape လို့ခေါ်ပါတယ်ခုလိုမျိုး line နေ shape တွေကိုအခြေခံအပြင်သိရှိသွားပြီဆိုတော့မိမိရဲ့စိတ်ကို short ချထားပြီးတော့စိတ်ကိုလွတ်ပြီးတော့မိမိစိတ်ထဲမှာပေါ်လာတဲ့အတိုင်းစာရွက်ပေါ်မှာရေးဆွဲမှာဖြစ်ပါတယ်ဒီလိုရေးဆွဲတဲ့အခါမှာအာဟုမမစင်စားပဲနဲ့စိတ်ကိုလွတ်ပြီးတော့စိတ်ရဲ့အံစားမှုနောက်ကိုလိုက်ပါစီမြော်ပြီးရေးဆွဲမှာဖြစ်ပါတယ်ဒီပုံလေးကိုတော့နမူနာအနေနဲ့ဆွဲပြတာဖြစ်ပြီးတော့တကယ်လက်တွေ့ရေးဆွဲတဲ့အခါမှာတော့မိမိရဲ့စိတ်ခံစားမှုတိုင်းရေးဆွဲရမှာဖြစ်ပါတယ်အော် line နဲ့ shape တွေကိုစိတ်ခံစားချက်တိုင်းလွတ်လွတ်လပ်လပ်ယူဆထားတဲ့ပုံတွေပဲဖြစ်ပါတယ်
ဒီလိုမျိုးအလဲအလိုက်မြင်းဖြောင်းနေမြင်းကွေးလေးတွေကိုတတောင်တတာနဲ့ကြီးဆွဲထားတဲ့ခန်းစားချက်ကိုခန်းစားမှာဖြစ်ပါတယ်ဒါကတော့ဒီနေနဲ့ခန်းစားမှုစိတ်တတောင်တတာဖြစ်တဲ့ခန်းစားမှုကိုခန်းစားရစေပါတယ် စေစေပုံစံထောင်မတ်တဲ့ပုံစံနေဖြစ်ပေါ်နေရဆိုရင်တော့စိတ်ထဲမှာလှုပ်ရှားတက်ကြွနေတဲ့သဘောအနည်းအားဖြင့်စိတ်လှုပ်ရှားနေတဲ့ခံစားမှုကိုရရှိစေပါတယ်ဒီလိုမျိုးမြင်းချောင်းတိတိလေးတွေကိုအကွေကောက်လေးနဲ့ခစိတ်စိတ်လေးတစ်ခါတစ်ခါရေးဆွဲပြီးတော့စိတ်အားငယ်နေတာစိတ်ရှုပ်ထွေးနေတာဒါကိုခံစားနေရတယ် မြင်းချောင်းလေးတွေပဲဖြစ်ပါတယ်ဒီမြင်းချောင်းလေးတွေကတို့ပြက်ပြီးတော့တစောင်းပုံစံလေးဖြစ်ပါတယ်ပြီးတော့မြင်းချောင်းတွေရဲ့ပုံစံကမာကျောတဲ့ပုံစံလည်းဖြစ်ပေါ်နေပါတယ်ဒါကတော့စိတ်မရှိတဲ့သဘောစိတ်အကဲဆက်နေတဲ့စိတ်ဆက်တဲ့သဘောရန်လိုတဲ့သဘောတွေခံစားရမှာဖြစ်ပါတယ်ဒီလိုမျိုးမြင်းချောင်းလေးတွေကကွေးကွေးလေးတွေနဲ့ ချပါတဲ့ပုံစံလေးတွေဖြစ်နေမယ်။မြင်းချောင်းလေးတွေရဲ့ခံစားမှုကပျော့ပြောင်းပြီးတော့လှလက်ပေါ်ပါနေရဆိုရင်ဒီခံစားမှုကတော့ပျော်ရွှင်မှုနဲ့ငြင်းချမ်းမှုတတောင့်တတဖြစ်တဲ့ဆိုတဲ့ခံစားမှုပဲဖြစ်ပါတယ်။လူမျိုးမြင်းချောင်းလေးတွေကတီးတွယ်ပြီး ပေါ်ပါပြီးတော့အဝေးအဝိုက်လေးနဲ့တစ်ဆက်တည်းပြပေါ်နေတယ်ဆိုရင်တော့ဒီမြင်းချောင်းလေးရဲ့ခံစားမှုကတတောင့်တတာဖြစ်တဲ့စိတ်ကျဉ်တဲ့မှုရှိနေတယ်။လူမျိုးမြင်းကွေးလေးတွေကအောက်ဆွဲမြင်လေးတွေပုံစံမျိုးဖြစ်နေတယ်ဆိုလို့ရှင်တော့ဒါကအိမ်မက်ဆန်တဲ့စိတ်ကူးရင်မှုတွေပြည့်နေတဲ့ခံစားမှုပဲဖြစ်ပါတယ်။ မြင်းချောင်းတွေကရှုပ်ထွေးပြီးတော့မဲနဲ့နှက်မောင်းပြီးအရန်ကြမ်းကြမ်းတန်းတန်းဖြစ်နေရဆိုရင်စိတ်ဒေါသဖြစ်ပေါ်နေတယ်ခံစားမှုပဲဖြစ်ပါတယ်စိတ်ရှုပ်ထွေးလွန်အားကြီးပြီးစိတ်ညစ်စိတ်ညစ်နေတဲ့ဒေါသထွက်နေတယ်ဒီလိုခံစားမှုတွေကိုခံစားမိစေတဲ့မြင်းချောင်းတွေပဲဖြစ်ပါတယ်အပေါ်ကိုထောင်မတ်နေတဲ့ triangle shape တွေကိုမြင်တွေ့ရမယ်ဆိုလို့ရှင်တော့စွမ်းအားရဲ့ခံစားမှု လုံးကျုံနေဆိုတဲ့ခံစားမှုကိုခံစားစေမှာဖြစ်ပါတယ်ဒီလိုမျိုးချွန်ထက်နေတဲ့ပုံစံရှိတီကတော့တစ်ခုခုကိုအာရုံစူးစိုက်နေတဲ့သဘောခံစားစေပါတယ်ချွန်ထက်နေတဲ့အတွက်ပြည့်ရနေရဆိုတဲ့ခံစားမှုကြောက်ရွံ့မှုဆိုတဲ့ခံစားမှုနဲ့အလွန်မင်းစိတ်လှုပ်ရှားမှုတွေကိုခံစားစေတဲ့ရှိတီပဲဖြစ်ပါတယ် ဒီလိုမျိုးပုံမှန်မဟုတ်တဲ့ရှိတ်တွေကတော့ကြိုးပြတ်တဲ့ပုံစံမျိုးကိုခံစားရပြီးတော့ဝမ်းနဲ့ကြေခွဲမှုတွေကိုခံစားရစေပါတယ်။ဒီလိုမျိုးလေးလောင်းပုံစံရှိတ်တွေကတော့ညှို့တဲ့သဘောတန်မာတဲ့သဘောတက်ရောက်ပြီးတော့ဒီငိမ့်တဲ့သဘောကိုစိတ်တည်ငြိမ်နေတဲ့ခံစားမှုကိုခံစားရစေမှာဖြစ်ပါတယ်။ လိုဆောင်ဝိုင်းပုံစံရှိတ်တွေကတော့အဆုံးစားမဲ့မှုကိုကိုစားပြုသလိုလုံခြုံမှုကိုခံစားစေတယ်အန္တရာယ်မရှိဘဲဘေးကင်းမှုကိုခံစားစေတာဖြစ်တဲ့အတွက်အကောင်းမြင်စိတ်တွေကိုလည်းဖြစ်ပေါ်စေပါတယ်ဒီဘဲဥပုံစံရှိတ်တွေကတော့လုံညံ့ပြီးတော့ချုံ့မွတ်တဲ့သဘောကိုခံစားစေပါတယ်ဒီစိတ်ကံစားချက်ကအပြည့်ကင်းစင်နေဆိုတဲ့ခံစားချက်ကိုခံစားစေပါတယ်လေးလောင်းရဲ့ ဒီငြိမ်းတဲ့သဘောနဲ့သတိကံရဲ့စွမ်းအားမြင့်မာမှုခုနှစ်ခုပေါင်းစပ်ထားတဲ့အတွက်ဒီပုံစံကစိတ်စွမ်းအားမြင့်မာနေပြီးတော့ဒီငြိမ်းနေတဲ့သဘောကိုခံစားရစေပါတယ်လှလက်ပေါ်ပါပြီးတော့ပျော်ရွှင်တွေ့ထွေးတဲ့ခံစားမှုကိုဒီ abstract နဲ့ organic shape တွေကပြည့်စွမ်းနိုင်ပါတယ် ဒီဗီဒီယိုသင်ခန်းစာလေးကို like ပါလှူဆောင်ကြည့်ပြီးတဲ့အခါမှာတော့မိမိရဲ့စိတ်ခံစားချက်အစစ်အမှန်တွေကိုသိရှိသွားပြီလို့မျှော်လင့်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာလည်းဆရာနဲ့တူ like ပါရေးဆွဲဖန်တီးပို့အတွက်အားလုံးကိုဖိတ်ခေါ်ပါတယ်။
ကျေးဇူးတင်ပါတယ်. Learning at your home digital school.